ညီမပြည်မြောက်ဖျားမှကဘာကျော်ခဲ့တဲ့တဟွန်တန်းရွာလေးပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ချစ်တဲ့ရုပ်မြန်မာနိုင်ငံမြောက်ဖက်စွန်းကကဘာကျော်ခဲ့တဲ့ရွာငယ်လေးတစ်ရွာရဲ့အကြောင်းကိုချစ်တဲ့ရုပ်ထောက်မကစင်ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲဒီရွာလေးရဲ့နာမည်ကတော့ကောင်းစင်မှာပါတလို့ပဲတဟွန်တန်းလို့အမည်ရတဲ့ရွာလေးပဲဖြစ်ပါတယ် ကချင်ပြည်နယ်နောင်မိုမြို့ရဲ့မြောက်ဖက်စွန်းစုံမှာတည်ရှိတဲ့ဈေးရွာလေးဖြစ်ပါတယ်။မြန်မာပြည်နေပုံရဲ့ခေါမိုးပေါ်မှာရွာတည်ရှိမှုဖြစ်သလိုမြန်မာနိုင်ငံရဲ့နောက်ဆုံးရွာ The Less Village ဖြစ်ပါတယ်။အဲဒီဒေသရဲ့အထူးခြားမှုကတော့ကာကာဘိုရာဇီတောင်တည်ရှိနေရပဲဖြစ်ပါတယ်။ကာကာဘိုရာဇီတောင်ကအမြင့်ပေအားဖြင့်1935ပေမြင့်လာကြောင်းမြန်မာပြည်မှာတမကအရှိတောင်အရှမှာတနည်းပတ်လုံးစီးနင်းတဲ့ရေကဲဖုံးလွှမ်းထားတဲ့တခုတည်းသောရေကဲတောင်နဲ့အမြင့်ဆုံးတောင်ဖြစ်ပါတယ်။ ဒါကြောင့်ကာကာဘိုရာဇီတောင်ကဒီကနေ့တိုင်းမြန်မာပြည်သားများကကဘာကိုပါစိန်ခေါ်နေတဲ့တောင်ဖြစ်ပါတယ်။တဟွန်တန်းရွာလေးမှာကာကာဘိုရာဇီတောင်ကြီးအထိ926ခန့်ခရီးနယ်မှာကရောက်ရှိနိုင်ပါတယ်။ဒါအပြင်ကာကာဘိုရာဇီတောင်ကိုတက်လို့ပါကတဟွန်တန်းရွာလေးကိုဗဟိုပြု၍တက်ရောက်ကြရတာကြောင့်တောင်တက်သမားတွေအတွက်အရေးပါတဲ့ရွာလေးလည်းဖြစ်လို့နေပါတယ်။1923ခုနှစ်ဗြိတိသျှအိန္ဒိယမြေတိုင်းအဖွ
အခုပြောပြပေးခဲ့တဲ့အခြေအနေတွေကြောင့်ထဟွန်တန်းချေးရွာနိုင်ငံတကာတောင်တက်အဖွဲ့ရဲ့အာရုံစိုက်ရာနေရာဒေသတစ်ခုအဖြစ်ကိုထင်ရှားပါတယ်။ဒါအပြင်မြန်မာနိုင်ငံမှာခကဘိုရာစီအမျိုးသားဥယျာဉ်ဖြစ်ထွန်းလာဖို့1989ခုနှစ်ကစပြီးပဝင်းကျင်ထိန်းသိမ်းစောင့်ရှောက်ရေးပညာရှင်ဒေါက်တာအလန်ရိန်ဘိုနိုဝစ်ကတဟွန်တန်းရွာကိုအခြေပြုပြီးစိန်စုနဲ့အခြေပြီးခကဘိုရာစီတောင်တန်းကိုကွင်းစင်းသုတေသနပြုလုပ်ပြီးတဲ့နောက်အဲရီဘုတ်ကော2000ခုနှစ်မှာ Beyond the Last Village ဆောက်ကိုထုတ်ဝေခဲ့ပါတယ် The Last Village နောက်ဆုံးရွာဆိုတာကတဟွန်တန်းရွာကိုတင်စားပြီးဆောက်နာမည်ပေးထားခြင်းဖြစ်ပါတယ်အဲဒီဆောက်ကကမ္ဘာရှောင်းဝါအကောင်းဆုံးဆောက်တအုပ်ဖြစ်ခဲ့ရာတဟွန်တန်းရွာလည်းကမ္ဘာကျော်ခဲ့ရခြင်းဖြစ်ပါတယ်အဲဒီဆောက်မှာတဟွန်တန်းရွာမရောက်ခင်ခရောင်းရွာမှာနေထိုင်ကြတဲ့ထယုံလူမျိုးလူပုမျိုးတွေကမြန်မာနိုင်ငံတိုင်းရင်းသား135မျိုးထဲမှာပါဝင်တော်လဲထယုံလူမျိုးတွေကများမကြမီလူမျိုးတုံးပြောက်ွယ်သွားနိုင်တယ်လို့ဂျိုတင်ဟောကင်းထုတ်ခဲ့ပါတယ်ဒီနေ့အချိန်မှာထယုံလူမျိုးတက်ရှိထင်ရှားနှစ်ဦးသာကျန်ရှိကြောင်းသိရှိရပါတယ်နောက်ထပ်တဟွန်တန်းရွာလေးရဲ့ကဘာကျော်ခဲ့တဲ့တခြားလိလာရေးအဖွဲ့တစ်ခုကိုထပ်မံတင်ပြလိုပါတယ်2002ခုနှစ်က Geographic Channel Discovery အဖွဲ့ကတဟွန်တန်းရွာကိုဗဟိုပြုကခကဘိုရာစီတောင်တန်းရဲ့ပထဝီနေထောင်လူမှုရေးအခြေအနေတွေသိပ္ပံဆိုင်ရာလိလာမှုတွေပြုလုပ်ပြီးမှတ်တမ်းပြုခဲ့ရာမိခါမြင့်ရဲ့မြေဖြားခံရာတဟွန်တန်းရွာရှိနန့်တမိုင်မြေရှိရာကမ္ဘာပေါ်မှာရေစီးတန်မှုအပြင်းထန်ဆုံးမြစ်စင်းရဲမှာပတ်ဝန်းကျင်ကဲ့သို့နန့်တမိုင်မြေရဲ့တန့်စင်မှုအလဲကမ္ဘာပေါ်မှာဒုတိယအတန့်စင်ဆုံး Second Best Water in the World အဖြစ်ကိုမှတ်တမ်းဝင်ခဲ့ပါတယ်ဒါကြောင့်မို့တဟွန်တန်းရွာကမြန်မာပြည်မှာကြော်ကြားခြင်းမရှိတော့လေ The Last Village အဖြစ်ကမ္ဘာကျော်တဲ့ရွာတစ်ရွာဖြစ်ပါကြောင်းမျှဝေလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်ချစ်တဲ့ Top Magazine အဖွဲ့သားတွေအားလုံးကပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောကြားရင်းနဲ့ဗီဒီယိုလေးကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်